smartphone photographer တွေမင်္ဂလာပါခင်ဗျာဒီစက်ဘက်မှာတော့ portrait ပုံတွေကိုကျွန်တော်တို့ mobile phone သုံးပြပြီးတော့ဘယ်လိုရိုက်မလဲဆိုတာကို Samsung Galaxy S8 Plus နဲ့ကျွန်တော်ရိုက်ပြသွားမှာဖြစ်ပါတယ်ခင်ဗျာ portrait photography ကအရန်ကိုကြည့်ပြနေတဲ့အကြောင်းမလို့ကျွန်တော်ကဒီ mobile phone နဲ့ရိုက်တဲ့အခါကျရင်တိထားတဲ့စောင်းရံလေးတွေကိုပြောပြပြီးတော့လက်တွေ့ရိုက်ပြသွားမှာဖြစ်ပါတယ်ခင်ဗျာနံပါတ်1အချက်အနေနဲ့အရေးကြီးဆုံးကတော့ focus factor ဖြစ်ပါတယ်ခင်ဗျာ portrait ပုံတစ်ပုံရဲ့အသက်ကတော့လူရဲ့မျက်လုံးဖြစ်ပါတယ်ဒါတကြောင့်မလို့ကျွန်တော်တို့ portrait ရိုက်တဲ့အခါမှာဒီကိုရိုက်တဲ့ model ရဲ့မျက်လုံးကို focus ပြဖို့အရေးကြီးပါတယ်ခင်ဗျာနံပါတ်2အချက်အနေနဲ့ကတော့ကိုရိုက်တဲ့ model ရဲ့အနောက်မှာတစ်ပင်လို့ဟိုတက်တိုင်လို့အဆောက်အဦရှုပ်ထုပ်ထွေးတွေရှိတဲ့အခါကျရင်လည်းရိုက်ရတာအဆင်မပြေပါဘူးတော့ရိုက်ခဲ့တဲ့အခါကျရင်လေဒီပုံတွေကဆော့မပုံမကောင်းပါဘူးခင်ဗျာဒါအတွက်ကြောင့်မလို့ကိုရိုက်တဲ့အခါမှာအနောက်မှာအစ်ပင်တွေတက်တိုင်တွေကိုအဓိကထားပြီးမပအောင်ရိုက်ရမှာဖြစ်ပါတယ်ခင်ဗျာနံပါတ်3အချက်အနေနဲ့ကတော့ lighting ဖြစ်ပါတယ်ကျွန်တော်အနေနဲ့ကမိုးရွာရွာနေပူပူအပြင်မှာရိုက်ရင်းသိမ့်မရှိပါဘူးကျွန်တော်ရိုက်မယ်ဆိုရင်ဆောက်ဦးထဲကိုအလင်းရောင်သိမ့်မရှိရဲ့ဆောက်ဦးထဲကိုသွားပါတယ်သွားပြီးတော့ဒီပရင်းမောက်ကနေဝင်တဲ့အလင်းရောင်အဓိကအဲ့အလင်းရောင်အသုံးပြုပြီးတော့ရိုက်တာများပါတယ်အခုကျွန်တော်လက်တွေ့ရိုက်ပြမှာလဲကျွန်တော်ဒီအဆောက်အဦထဲမှာကျွန်တော်တန်ငင်းပြက်ကိုကျွန်တော် model လောက်ခိုင်းပြီးတော့ရိုက်ခုမှဖြစ်ပါတယ်ကျွန်တော်ကိုကုညီပေးဖို့သူလည်းအဆင်သင့်ဖြစ်နေပါပြီဆိုတော့ကျွန်တော်တို့လက်တွေ့ရိုက်ကြည့်လိုက်ရအောင်ပြန်နော် Okay ပထမဆုံးအနေနဲ့ကျွန်တော်တို့ Samsung Galaxy S8 Plus မှာပါတယ်ကင်မရာကိုဖွင့်လိုက်ပါကျွန်တော် portrait ကိုကျွန်တော်ကမညွှန်မှုနဲ့ရိုက်ပါပါမညွှန်မှုဆိုတော့ pro mode လေးပါဒီလို Okay soSo can you move your headphones down? Yeah, okay. So, this is the photo in the lighting. Lighting shake, so, okay. Yeah, 1, 2, 3, ခုဆိုရင် mobile phone သုံးပြီး portrait တွေဘယ်လိုရိုက်မလဲဆိုတာကိုကျွန်တော် Samsung Galaxy S8 Plus အသုံးပြုပြီးတော့လက်တွေ့ရိုက်ပြသွားတာဖြစ်ပါတယ်။ smartphone photographer တွေလည်းနားလည်မယ်လို့မျှော်လင့်ပါတယ်ခင်ဗျာ။ကျွန်တော်တို့နောက်တစ်ပတ်ကြာတော့လေးဒီမှာပြန်လည်းပြန်ဆုံပါမယ်။အားလုံးပဲ bye bye see you